ကျွန်တော်ရဲ့ပရိသတ်တွေကျွန်တော်အားပေးနေကြတဲ့ပရိသတ်တွေကျွန်တော်ရဲ့ငွေဝင်ရတရားလေးတွေကိုစောင့်မျှော်နေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရတရားလေးတွေအစ်တစ်ခုပြောရအောင်ကျွန်တော်ငွေကြေးနဲ့ပတ်သက်တဲ့ရတရားလေးတွေဖြစ်ပါတယ်ကျွန်တော်လက်ရှိကာလကဒါငွေကြေးနဲ့ဆက်ဆက်ပြီးတော့မှအခက်အခဲလေးတွေကြုံနေရမယ်လို့ကျွန်တော်ထင်တယ်ဒီတော့ကြောင့်ငွေကြေးနဲ့ပတ်သက်တဲ့ရတရားလေးတွေကိုကျွန်တော်များသောအားဖြင့်လုတ်ပေးပြတာဖြစ်ပါတယ်ဆိုတော့ဒီနေ့ကလည်းငွေကြေးနဲ့ပတ်သက်တဲ့ရတရားဖြစ်ပါတယ်ရတရားလေးတွေစပြီးတော့မှမပြောခင်လွန်ခဲ့တဲ့အတိတ်လေးကိုပြန်ပြောပါမယ်ဆိုတော့ကျွန်တော်တို့အရင်အပတ်တုန်းကကျွန်တော်ရတရားလေးတွေပြောခဲ့တာရှိတယ်ကြယ်လေးနဲ့လိုရတဲ့ရတရားလေးရှိတယ်ဆက်ဝိုင်းလေးနဲ့လိုရတဲ့ရတရားလေးရှိတယ်အရင်တုန်းကကျွန်တော်တို့ဒီ၄တောင်တုံးလေးနဲ့လောက်ရတဲ့ရတရားလေးရှိခဲ့တယ်အဲ့ဒါဆိုတော့ तू က၃ခုရှိသွားပြီပေါ့နော်ကျယ်ရတရားပြီးရင်ဆက်ဝိုင်းရတရားပြီးရင်၄တောင်တုံးလေးရတရားအဲ့ဒီ၄တောင်ရတရားကကျတော့ဟိုတချို့သူတွေပဲတည်ကောင်းတည်နိုင်တယ်အခုနောက်ပိုင်းတော့တိတ်တော့မတည်လာဘူးအဲ့ဒါဆိုတော့အခုလက်ရှိမှာကျွန်တော်ရတရား၂ခုပေါ့နော်ဆက်ဝိုင်းရတရားလေးရကျယ်ရတရားလေးရှိပါတယ်အဲ့ရတရားလေးတွေလည်းဒါမလောက်ရသေးရင်ရည်ရတရားလေးတွေကိုလှုပ်ထားစီခြင်းနဲ့အဲ့ရတရားလေးတွေလှုပ်ပြီးသွားပြီဆိုရင်လည်းကျွန်တော်အခုလက်ရှိပြပြပေးသွားမယ်ရတရားလေးကိုထပ်လှုပ်ခြင်းနဲ့ဆိုရင်ထပ်လှုပ်လို့ရတယ်ပေါ့နော်โอเคပါဆိုတော့ဒါကငွေကြေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အလွယ်ကူဆုံးနဲ့အရိုးရှင်းဆုံးလွယ်လွယ်ကူကူပေါ့ပေါ့ပါလုပ်လို့ရမယ့်ရတရားလေးဒါကျွန်တော်မျှော်ပေးမှာဖြစ်ပါတယ်โอเคဆိုတော့လက်ရှိကငွေကြေးနဲ့ပတ်သက်လို့ခက်ခဲများနေတာဆိုတော့ကျွန်တော်ငွေကြေးနဲ့ပတ်သက်တဲ့ရတရားလေးတွေပဲအဓိကထားပြီးမှကျွန်တော်ပြပြပြီးသွားမယ်။ဘာကြောင့်လဲဆိုတော့ငွေကြေးနဲ့ဆက်ဆက်လို့ကဒါလူခုကရှိရပုံပြီးမှအရေးကြီးတယ်ဗျာ။ဒါဆိုတော့ကိုယ့်အနေနဲ့ဒီမေတ္တာရေးတွေတခြားသောကိစ္စတွေဆိုတာထက်အလောက်ကန်လေးအစဉ်ပြေဖို့ပတ်စံဝင်ဖို့အတွက်ငွေဝင်ဖို့အတွက်ဒါလေးကပုံပြီးမှအရေးကြီးတာဖြစ်နေကြပါ။အဲဒါဆိုတော့ကျွန်တော်တို့ရတရားလေးဆလုပ်ကြပါမယ်။ကျွန်တော်တို့ငွေဝင်စေဖို့အတွက်ရတရားလေးအစ်စ်တစ်ခုလုပ်ကြမှာဖြစ်ပါတယ်။ဆိုတော့ဒီရတရားလေးကမိတ်ဆွေတို့အတွက်တော်တော်လေးအကျိုးထူးမယ်လို့လည်းကျွန်တော်ယုံကြည်ဒီဘာကြောင့်လဲဆိုတော့ဒီရတရားလေးကကျွန်တော်ကိုယ်တိုင်စမ်းသပ်ပြီးတော့မှတကယ်ကိုအစဉ်ပြေပြီးတော့အောင်အောင်မြင်မြင်ဖြစ်ခဲ့တဲ့ရတရားလေးဖြစ်လို့ပါဆိုတော့လူကြီးမင်းတို့အနေနဲ့လက်ရှိရောက်နေတဲ့ကာလတွေမှာငွေကြေးနဲ့ပတ်သက်ပြီးတော့မှအခက်အခဲတွေကြုံနေရတယ်ခုမှငွေကြေးနဲ့ဆက်ဆက်လို့အစဉ်မပြေရမယ့်များနေမှာဆိုရင်လိုက်လို့လို့ရပါတယ်ရတရားလေးစတော့ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီစက်ကူလေးတစ်ယောက်လိုရမှာဖြစ်ပါတယ်စက်ကူလေးတစ်ယောက်ပေါ်မှာကျွန်တော်တို့ဒီ shopping လေးနဲ့ပေါ့နော်ဒီငွေဝင်ပါသေးဆိုပြီးတော့မှစာလေးကြီးရမှာပါအကယ်၍ shopping နေမရှိဘူးဆိုလဲဘောဝင်နေနဲ့ဖြစ်ဖြစ်တခုခုနဲ့ပေါ့နော်ခဲနဲ့ပဲဖြစ်ဖြစ်ဒါလေးကြီးရေးလိုက်ပေါ့နော်ဆိုတော့စက်ကူလေးတစ်ယောက်လိုရပါတယ်စက်ကူလေးကတော့ဒီမှာကျွန်တော်ပြထားသလိုစက်ကူတစ်ယောက်လေးလိုအပ်တယ်စက်ကူတစ်ယောက်လေးပေါ်မှာငွေဝင်ပါသေးလို့စာလေးရေးပေးပါခင်ဗျာဒါလေးပြီးပြီဆိုလို့ရှိရင်ကျွန်တော်ဖန်ကွက်လေးတစ်ခုလိုအပ်ပါတယ်ဖန်ကွက်ကကျွန်တော်ကတော့မိတ်ဆွေတို့မြင်သာထင်သာရှိအောင်ဖန်ကွက်အကြီးအောင်လေးနဲ့လုပ်ပြပေးထားတာမိတ်ဆွေတို့ကကျတော့ကြိုက်တဲ့ဖန်ကွက်လေးလုပ်လို့ရတယ်ဖန်ကွက်တစ်ခုဖြစ်မယ်ဆိုရတယ်โอเคဆိုတော့ကျွန်တော်ဒီပုံစံလေးလုပ်ပြီးသွားပြီဆိုလို့ရှိရင်ဒီငွေဝင်ပါသေးဆိုပြီးတော့မှစာလေးရေးထားတဲ့ဒီစက်ကူလေးကိုဒီဖန်ကွက်လေးထဲမှာထည့်ပေးရမှာဖြစ်ပါတယ်ဖန်ကွက်လေးလိုလေးပါတရွေးထည့်ပေးရအောင်ပေါ့နော်မြင်လားထင်တာရှိတယ်မသိဒီလိုလေးပါဒီလိုလေးပါเนาะအဲ့လိုလေးထည့်ပေးပါเนาะအစင်သဘောပါလားမသိကျွန်တော်ဖန်ကွက်လေးထဲမှာစက်ကူလေးကိုစာလေးရေးပြီးတော့မှငွေဝင်ပါသေးလို့စာလေးရေးပြီးတော့မှအဝိုင်းလေးဖြစ်အောင်လေးတွေ့လားเนาะမိတ်ဆွေမြင်သာထင်တာရှိရေเนาะမြင်လားမသိဘူးเนาะသဘောပါလားမသိဗျာမြင်သာထင်တာရှိရေเนาะโอเคဒါလေးရပြီဆိုရင်နောက်တစ်ခုလိုအပ်တာစာလေးလိုအပ်တယ်စာဆိုတော့အင်္ဂါနဲ့စာမရှိရင်စံထည့်လည်းရတယ်ဒါပေမဲ့စာကိုတော့ပိုဦးသားပေးတော့အတိုက်ခံလေးกินလို့မလို့အဲ့ဒါဆိုကျွန်တော်တို့ဒီပုံစံလေးရပြီဆိုလို့ရှိရင်စားလေးအနည်းငယ်ကိုဒီကနေပြီးတော့မှဒီပုံမှာဒီကထည့်ပေးရလို့လောင်းထည့်ရမှာပေါ့နော်ကျွန်တော်ကတော့လက်လေးနဲ့ပဲလို့ထည့်လိုက်ပါမယ်နော်မြင်လားမသိဘူးလိုလေးထည့်ပေးရမှာပါမြင်ပါရဲ့နော်ဒီမှာတွေ့လားအမ်ဒီပုံစံလေးဖြစ်လာပြီဒီပုံစံလေးဖြစ်လာပြီဆိုရင်ကိုရပြီတည်လားနော်ကျွန်တော်ထည့်သလိုလေးကျွန်တော်လောက်သလိုလေးလိုက်လို့လိုက်အောင်မေးမိတ်ဆွေမခက်ဘူးဘာမှမခက်ဘူးဘယ်လိုလွယ်လွယ်ကူကူလေးပဲကြည်လားစားလေးနော်တဝက်လောက်ပဲဖြစ်ဖြစ်ဗျာအပြည့်လောက်ပဲဖြစ်ဖြစ်ကိုအလင်းတင်းတို့ထည့်လိုက်ဒီပုံစံဆိုရပြီဒီမှာဒီမှာတွေ့လားအဲ့ဆိုရင်စက်ကူလေးကဒီမှာငွေဝင်ပါသေးဆိုပြီးမှတန်းတန်းလေးဖြစ်နေလိမ့်မယ်နော်ဒီပုံစံလေးဒီပုံစံလေးဖြစ်မယ်ဆိုရပြီအထက်ကစားလေးတွေရှိတယ်ခင်ဗျာအထက်ကစားလေးတွေရှိတယ်ခင်ဗျာပြီးရင်ဒီဘက်မှာဖန်ခွက်လေးတစ်ခုပေါ့ဗျာဒါကမိတ်ဆွေတို့မြင်သာထင်သာရှိအောင်ကျွန်တော်ကဖန်ခွက်အကြည့်သုံးထားတာနော်ဖန်ခွက်အကြည့်မရှိဘူးဆိုလဲအိမ်မှာရှိတဲ့ဖန်ခွက်တစ်ခုခုနဲ့ကျွန်တော်လှုပ်လိုက်လို့ရတယ်နော်ဖန်ခွက်လေးတစ်ခွက်ထဲမှာဒီစက်ကူလေးပေါ်ကိုငွေဝင်ပါသေးလို့စားလေးရေးထားပြီးတော့မှအဲ့စက်ကူလေးကိုထည့်လိုက်ပါပြီးရင်အပေါ်ကနေပြီးတော့မှစားတွေအပေါ်ကနေထည့်လိုက်ပါဗောနော်စားတွေထည့်လိုက်ပါတည်လားစားလေးတွေထည့်လိုက်ပါတို့လေးပါစားရီထည့်လိုက်ပါစားရီထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဓာလေးကိုကိုအိတ်တဲ့အိတ်ရအနီးနားလေးမှာထားအိတ်ပေးရမှာဖြစ်ပါတယ်ကိုကိုရိုင်းကညာအိတ်တဲ့အခါမှာဒီဖန်ခွက်လေးကိုဒီလိုလေးကြိုက်ပြီးတော့ဖြစ်ဖြစ်ပေါ့ဗျာဒါမှမဟုတ်ရှင်ဖန်ခွက်လေးကိုကြည့်ပြီးပဲဖြစ်ဖြစ်ဒါမှမဟုတ်ဖန်ခွက်လေးကိုဒီလိုလေး
လာရရင်လို့အောက်ပြီးပဲဖြစ်ဖြစ်ပေါ့နော်ဆူတောင်းပြီးပေါ့နော်ငွေချင်းနဲ့ပတ်သက်လို့အဆင်ပြေပါသေးလက်ရှိမှာငွေချင်းနဲ့ပတ်သက်လို့ခက်ခဲတိကြုံနေရတယ်အဲ့ဒါလေးတွေအဆင်ပြေပါသေးငွေချင်းနဲ့ပတ်သက်ပြီးတော့မှအကူအညီတောင်းထားတာတစ်ခုရှိအဲ့ကိစ္စအဆင်ပြေပါသေးအဲ့လိုလေးဆူတောင်းလို့ရဒါအပြင်ဒီဖန်ခွက်လေးကိုကိုကဗုဒ္ဓဘာသာဆိုလို့ရှိရင်လေကိုယ့်ရဲ့အိမ်ကမြတ်စွာဘုရားအနီးနားမှာသို့မဟုတ်ဘုရားကျောင်းဆောင်အနီးနားတနည်းရရလောက်မှာနော်သပွဲကုန်လေးပေါ်မှာဖြစ်ဖြစ်ဒီဘုရားရဲ့တနည်းရလောက်မလို့မှာဖြစ်ဖြစ်ဒါလေးကိုထားပြီးတော့မှဆူတောင်းပေးလို့ရပါတယ်မြင်လားမသိဘူးတိလားငွေမာစီဆိုတဲ့ဟာလေးကဒီလိုအတန်းလေးဖြစ်နေမှာနော်အတန်းလေးဖြစ်နေရတယ်တိလားတွေ့တယ်တွေ့လားအတန်းလေးဖြစ်နေရနော်အဲ့လိုအတန်းလေးဖြစ်နေမယ်သူရပါတယ်ဒီပုံစံလေးပါခင်ဗျဖန်ခွက်လေးကိုလဲလိုက်ရင်ဒီလိုလေးဖြစ်သွားလိမ့်မယ်အဲလိုလေးအဲ့လိုဖြစ်သွားတာစားလို့ဒီခါလေးတိတ်အောင်လေးထည့်တာနော်စားလို့ဒီခါလေးတိတ်အောင်ထည့်တာအဲဒါဆိုရတယ်တွေ့လားဒီပုံစံလေးဒီပုံစံလေးဖြစ်ရမှာပါခင်ဗျာဒါလေးဆိုရင်ရေဒီယာလေးကအဆင်ပြေပါပြီခင်ဗျာအဲ့ဒါဆိုတော့ရေဒီယာလေးစလုပ်မယ်ဆိုရင်စက်ကူတရက်ပေါ်မှာငွေဝင်ပါသေးလို့စာလေးရေးပါဘောင်းပိတ်နေမယ်ဖြစ်ဖြစ်ဆော့ပိတ်နေမယ်ဖြစ်ဖြစ်ရေးပါပြီးရနေဖန်ခွက်လေးတွေကိုထည့်လိုက်ပါပြီးအပေါ်ကနေစာလေးထည့်ပြီးတော့မှကိုယ့်ရဲ့အိတ်ရရဲ့အနီးနားသပွဲကုန်တနည်းရရလောက်မှာဒီဟာလေးကိုထားပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာပေါ့နော်ဒါဆိုရင်ငွေကြီးနဲ့ပတ်သက်လို့မိမိမှာလက်ရှိကြုံနေရတဲ့ခက်ခဲလေးတွေဆင်ပြေပါစေငွေကြီးနဲ့ပတ်သက်ပြီးမှလက်ရှိမှာကြုံနေရတဲ့ခက်ခဲတွေပြဿနာတွေအားလုံးဖြေရှင်းလို့ရလာပါစေငွေနဲ့ပတ်သက်တဲ့ကံထောက်ပံ့လေးတွေရရှိပါစေဆိုတဲ့အကြောင်းဆုတောင်းပေးရမှာဖြစ်ပါတယ်တကယ်ကိုယုံကြည်ကြည်လေးလေးနက်နက်နဲ့ဆုတောင်းပေးပါခင်ဗျာကိုယ့်ဘက်ကနေပါယုံကြည်မှုလေးရှိရှိနဲ့ရတရားလေးကိုတရားလေးလုပ်ပေးပါခင်ဗျာကိုယ့်ရဲ့ကံကြမ္မာလေးကနောက်ကနေလိုက်လာပြီးတော့မှကိုယ့်အတွက်တစုံတစ်ခုခုပေါ့ဗျာဟိုပတ်စံအများကြီးမဟုတ်ဘူးဆိုရင်တောင်းအနည်းနဲ့အများလောက်သို့မဟုတ်ကိုယ့်အတွက်အဆင်ပြေတယ်ဆိုတဲ့အတိုင်းတလောက်ပဲဖြစ်ဖြစ်အနည်းနဲ့အများလောက်တော့အဆင်ပြေလာပါလိမ့်မယ်ပေါ့အဲ့လိုသဘောနဲ့ရှိပါတယ်ဟိုကျွန်တော်တို့မေးတရားရှိတာပေါ့နော်အလုံးမလုံးဖဲနဲ့ဒီရတရားကြီးလုပ်ဝင်ငွေဝင်လားဆိုတော့အဲ့လိုကြီးတော့တယ်မဟုတ်ဘူးပေါ့ဗျာရတရားဆိုတဲ့သဘောတရားကကံထောက်ပံ့ပေးတာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့လက်ရှိလုပ်နေတဲ့လုပ်ငန်းလေးတွေဒါပိုအဆင်ပြေလာတာပဲဖြစ်ဖြစ်ဗျာဈေးရောက်နေတဲ့သူဆိုဒါဈေးတွေပိုရောင်းကောင်းလို့ငွေဝင်တာပဲဖြစ်ဖြစ်နော်နော်သဘောပေါက်လားဈေးတွေပိုရောင်းကားလို့ငွေဝင်နေဆရာကြီးနော်ပတ်စံရရရှိတာလေးလာပေးသွားလို့ဆရာကြီးငွေဝင်လာတယ်အင်းကဆရာကြီးမုံဘိုးလေးလွှဲပေးလိုက်တာအဆင်ပြေသွားတယ်အဲဒီလိုလေးတွေဖြစ်လာတဲ့တာပေါ့ဗျာဆိုတော့မိတ်ဆွေတို့အတွက်တထောင်တနေရာကနေပြီးတော့ဒီရရလေးကငွေကြီးနဲ့ဆက်ဆက်ပြီးတော့အထောက်ပံ့ပေးပါလိမ့်မယ်ခင်ဗျာကျွန်တော်တကယ်ကိုယုံကြည်ပါတယ်ဒီရရကိုလိုက်လုပ်တဲ့လူတိုင်းအကုန်အဆင်ပြေမယ်လို့ကျွန်တော်လုံးဝယုံကြည်ပါတယ်ခင်ဗျာမိတ်ဆွေတို့ဘက်ကကျွန်တော်ကိုယုံကြည်ပြီးတော့မှတေးချာချာလေးเนาะကိုကလိုက်ပြီးတော့မှလှုပ်ထားပေးပါခင်ဗျာဒီရရလေးလှုပ်ပြရနဲ့ကျွန်တော်အနည်းဆုံး3ရက်လောက်အများဆုံး5ရက်လောက်အတွင်းကို့အတွက်ငွေကြီးနဲ့ဆက်ဆက်ပြီးတော့မှထူးခြားမှုလေးတွေကြုံလာပါလိမ့်မယ်ခင်ဗျာဒါလေးကိုကျွန်တော်လာပြီးတော့မှမျှဝေပေးတာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့ရရလေးတွေကိုကြိုက်တယ်ကျွန်တော်ရဲ့ရရလေးတွေကိုအားပေးတယ်ကျွန်တော်ရဲ့ရေဒီယာလေးတွေကိုလိုက်လုပ်ဖူးလို့အဆင်ပြေတဲ့လူတွေရှိမယ်ဆိုရင်လေဒီ live လေးကိုမျှဝေပေးသွားပါအောင်ခင်ဗျာမိတ်ဆွေတို့မျှဝေလိုက်မယ်ဆိုရင်မိတ်ဆွေတို့ရဲ့တငယ်ချင်းတွေမိတ်ဆွေတွေတို့လည်းဒါသိရမယ်ပေါ့ဗျာနော်ရေဒီယာလေးတွေမျှဝေပေးပြီးသားဖြစ်ပါတယ်ကျွန်တော်ကိုလည်းအားပေးပြီးသားဖြစ်ပါတယ်ဆိုတော့ဒီရေဒီယာလေးပါခင်ဗျာโอเคရေဒီယာလေးကတော့ရိုးရှင်းရှင်းလေးပဲမိတ်ဆွေတို့နားလည်မယ်လို့ကျွန်တော်ထင်တယ်နော်โอเคပါခင်ဗျာကျွန်တော်ရေဒီယာလေး live လုပ်တဲ့သူတွေကြည့်ပဲမလားကျွန်တော်အခုလက်ရှိ live ကိုကြည့်နေတဲ့သူတွေထဲမှာကျွန်တော်ရေဒီယာမလုပ်ဘူးတဲ့သူမရှိတလို့ပါပဲဟိုအကုန်မလုပ်ဘူးဆိုရင်တော့မှတစ်ခုမဟုတ်တစ်ခုတော့ကျွန်တော်ရေဒီယာလေးတွေကို live လုပ်ဘူးတဲ့သူဖြစ်လိမ့်မယ်ဗျာကျွန်တော်ရေဒီယာလေးတွေကို live လုပ်ဘူးလို့လဲကျွန်တော်ရေဒီယာလေးတွေအဆင်ပြေတယ်ဆိုတာကိုနားလည်လို့လဲအခု live ကိုလာကြည့်လိုက်တာမလားအဲ့တော့ကြောင့်ကျွန်တော်အားလုံးကိုအလေးနဲ့ကျွန်တော်မြစ်တာရက်ခံနေရေဒီယာလေးတွေတခြားလေးလုပ်ပြီးပါခင်ဗျာဒီရေဒီယာလေးကိုတော့ဒါ live လုပ်ဖို့တော့ကျွန်တော်တိုက်တွန်းတကယ်ကိုတိုက်တော့တာပါတကယ်ကိုအဆင်ပြေလို့ပါခင်ဗျပေါ့နော်ဟုတ်ကဲ့ဒါဒီရေဒီယာလေးပါကျွန်တော်စားလေးနဲ့ပေါ့နော်ဒါလောက်ရရေဒီယာလေးပါကျွန်တော်စားနဲ့ဆန်အထူးထူးပဲဗျဆန်အောင်ထက်သုံးမယ်ဆိုလည်းရတယ်ဒါပေမဲ့ဆန်သုံးလိုက်မယ်ဆိုမိတ်ဆွေတို့ဒီလိုစောင်းလို့မရတော့တွေ့လားမစားစောင်းလို့ရတယ်တွေ့လားဒါပေမဲ့ဒီလိုစောင်းလို့ရတယ်ဒီလိုစောင်းလို့ရတယ်စားကျွန်တော်လို့စောင်းလို့ရတယ်ဆန်ကျွန်တော်စောင်းလို့မရတော့အဲ့ဒါဖြစ်မှာဆိုလို့နော်ကျွန်တော်ဒီရေဒီယာလေးညှို့ပေးတာပါဒီလိုလေးပါโอเคပါဟုတ်ဒါကတော့လုံးဝအဆင်ပြေကောင်းမွန်ချောမွေ့စေတဲ့ရေဒီယာလေးပါခင်ဗျာเนาะလူကြီးမင်းတို့အနေနဲ့ကနောက်ထပ်ပိုရေးကြီးတဲ့ဟာလေးရှိပါကျွန်တော် live ထဲကထွက်သွားပါနေအောင်ကျွန်တော်နည်းနည်းလေးပြပြပေးပါမယ်ကျွန်တော်တို့ကငွေကြီးနဲ့ပတ်သက်လို့ငွေဝင်စေဖို့အတွက်ဒီကြီးပဲရေဒီယာလုံးလို့မရတော့ပါလားငွေဝင်စေဖို့အတွက်ကြီးပဲရေဒီယာလုံးလို့မရငွေကြီးအဆင်ပြေစေဖို့အတွက်ကြီးပဲရေဒီယာလုံးနေလို့မရကျွန်တော်တို့ကငွေမြဲဖို့အတွက်လည်းရေဒီယာလုံးအောင်ပါသိလားကျွန်တော်အခုလက်ရှိပြပြပေးသွားတာကငွေဝင်စေဖို့အတွက်ဟုတ်တယ်เนาะငွေကငွေဝင်ယုံနဲ့မပြီးဘူးဗျာမိတ်ဆိုနားလည်လားမသိဘူးအဲ့လိုငွေမြဲဘူးဆိုတာလေလိုသေးတယ်ကို့မှာရှိလာတဲ့ငွေကို့စီကိုရောက်လာတဲ့ငွေကို့စီကနေမကုံသင့်တာမကုံအောင်မသုံးသင့်တာမသုံးမိအောင်သို့မဟုတ်ငွေမြဲနေအောင်အဲ့လိုလေးတွေကပို့ရေးကြီးတချို့သူတွေရှိတယ်ပတ်ဆက်မဝင်ဘူးမဟုတ်ဆရာကြီးဝင်တယ်ဘလို့ကုံလို့ကုံသွားမှမသိဘူးကျွန်မလည်းမသုံးပါဘူးဟိုလူပေဒီလူပေဟိုဟာလေးတုံဒီဟာလေးတုံနဲ့ကုံသွားတာဆရာကြီးဘာလို့လုံးဝမှန်းလို့မသိလိုက်ဘူး
ဘယ်လိုပြုလို့ဖြစ်မှာမသိဘူးပတ်စံကုန်သွားတာငွေမမြဲဘူးဆရာကြီးကျမဟိုသူများတွေကတော့ကျမကိုထင်ကြတာပေါ့နော်တကယ်ကိုအဆင်ပြေနေလို့ထင်တာကျမနမနေကတော့အဲ့လိုကြီးလည်းဟုတ်ဘူးဆရာကြီးသူများတွေကတော့ကျမကိုတမင်တသက်ကြီးထင်ကြီးနေကျမဘာမှမဟုတ်ဘူးဆရာကြီးအဲ့လိုလူမျိုးတွေရှိတယ်ဆိုလိုချင်တာကငွေဝင်ယုံနဲ့နေမပြီးဘူးငွေကြီးအဆင်ပြေယုံနဲ့နေမပြီးဘူးပတ်စံရှိယုံနဲ့နေမပြီးဘူးကျွန်တော်တို့စီမှာရှိထားတဲ့ပတ်စံကျွန်တော်တို့စီမှာရှိထားတဲ့ငွေကြီးကျွန်တော်တို့ဒီမှာရောက်ရှိလာတဲ့ကံတရားလေးတွေကိုမပပျောက်တော့အောင်ထိမ့်သိမ့်မွားလေးလို့သေးတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်ဒုတိယအနေနဲ့ငွေမြဲသေးဖို့အတွက်ရတရားလေးကိုပါကျွန်တော်ဆက်ဆက်ပြီးတော့မှပြပြပေးသွားမယ်။ဟုတ်ပြီနော်။ဟုတ်ပြီနော်။ဆရာရဲ့ဆရာရတရားလေးလို့တောင်ပတ်စံတော့ဝင်နေပြန်ထွက်သွားလို့ဆိုတဲ့လူတွေရှိတယ်။သိလားသဘောပေါက်လားနော်သဘောပေါက်လား။အဲ့ဒါဆိုတော့ကျွန်တော်တို့ငွေမြဲဖို့ရင်လုံးလို့မရဘူး။အာငွေဝင်ဖို့လည်းလုပ်လို့မရဘူးငွေမြဲဖို့လည်းလုပ်လို့ရတယ်ငွေမြဲအောင်လည်းလုပ်ဖို့လိုအပ်သေးတယ်ငွေမြဲဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဘလို့ရတရားလုပ်ရမလဲဆိုတော့ကျွန်တော်တို့ကจาตาปริณานนี่နဲ့ဆက်ဆက်ပြီးတော့မှရတရားလုပ်ရမှာဖြစ်ပါတယ်จาตาปริณานนี่ဆိုတော့ကပပဘယ်မှာจาตาปริပါပပဘယ်မှာจาตาปริဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကပောက်ပောက်ရှိတယ်ပြီးရင်ကျွန်တော်တို့ကဘာရှိမလဲပဲပြုတ်ရှိတယ်မြည့်တူဘာလို့ရှိတယ်အဲပြီးရင်ပဲပေါ့နော်အဲပေါင်မုံအဲ့လိုຢာရှိတယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်တို့ညီအနေနဲ့ကနော်ငွေမြဲဖို့အတွက်ဆိုရင်လူကြီးမင်းတို့အနေနဲ့လက်ရှိကိုယ်မှာရှိထားတဲ့ပတ်စံလေးတွေမကုံသင့်တာမကုံအောင်မသုံးမိတာမသုံးမိအောင်ဟိုပြောရမလို့ဗျာအဖိုလေးတွေမကုံသွားအောင်ဗျာသိရမလားအဲ့လိုလေးတွေအတွက်ပါနော်လောက်ရမယ့်ရေရာလေးဆိုလို့ရှိရင်ကျွန်တော်ကအချာပြေးနိုင်နေတဲ့ပတ်သက်လို့ညွှန်ပေးချင်တာပါဖះမှာပေါင်ပုံလေးကပ်ပြီးမှဆူတောင်းပေးလို့လည်းရပါတယ်ဖះမှာမြစ်ပေါ့နော်မြစ်မြစ်ဟင်းလေးတစ်ခွက်ကပ်ပြီးတော့မှဆူတောင်းပေးလို့ရပါတယ်ဖះမှာပဲပြုတ်လေးတစ်ပုဂံပဲပြုတ်လေးအများကြီးမလို့တိတိလေးပဲအများကြီးမလို့ပဲပြုတ်လေးတစ်ပုဂံကပ်ပြီးတော့မှဆူတောင်းပေးလို့လည်းရပါတယ်ကိုကိုရင်ကပတ်စံနေအများကြီးပဲလက်ရှိမှာမိတ်ဆွေမှာပတ်စံနေ100သိန်းရှိတယ်ပဲဆိုပါစို့ဗျာအဲ့ဒီပတ်စံ100သိန်းကိုမကုံသိနေတာလေးမကုံအောင်ငွေလေးစုထားမယ်ငွေလေးမြဲကျင်တယ်ဆိုရင်လေကိုပတ်စံထားတဲ့နေရာမှာပေါက်ပေါက်လေးကျဲပေးတာသိလားပေါက်ပေါက်လေးကျဲပေးပေါက်ပေါက်ပွင့်လေးရှိသိလားပေါက်ပေါက်ပွင့်လေးကျဲပေးတာအဲ့ဆိုငွေမြဲတယ်မကုံသိနေတာမကုံဘူးဗျာသိမလားပတ်စံဆိုတော့ဆရာကြီးပတ်စံဆိုမှတော့ဆရာကြီး3000တော့ကုံမှာပဲဆိုတာကျွန်တော်နားလေတယ်ဗျာသိလားစကားကိုအဲ့လိုတော့ကတ်တတ်မပြောနဲ့ဒါပေမဲ့ဆိုလိုချင်တာကမကုံသိနေတာလေးနေမကုံအောင်သိမလားတချို့ဆိုရှိတယ်လေစပ်ပြနှစ်ဘူးဝယ်မိတာတဘူးလေးလို့အောင်နှစ်ဘူးသွားဝယ်လိုက်မိတာဆိုပတ်စံကမကုံသိနေတာကုံသွားရဟုတ်တယ်မလားအဲ့လိုဘာမှမဟုတ်ပဲနဲ့ဗျာကိစ္စတိတိလေးတွေညာနေပြီးမှငွေထွက်နေတဲ့အပေါက်လေးတွေငွေယိုပေါက်လေးတွေရှိအဲ့ဒါလေးတွေကိုငွေပြန်ဖာသွားအောင်နော်ကိုပတ်စံထားတဲ့နေရာလေးမှာကိုမှာတခုခုဗျာဒါဘီယိုလေးပဲဖြစ်ဖြစ်အန်ဆိုလေးပဲဖြစ်ဖြစ်ပတ်စံလေးတွေတင်းထားတဲ့နေရာရှိနေမယ်အဲ့လိုနေရာလေးမှာပပောက်လေးတွေအနေနဲ့ကျဲပေးသိလားပပောက်ပွင့်လေးနည်းနည်းကျဲထားပေးဟမ်ကိုယ့်ရဲ့အိမ်ကမြတ်စွာဘုရားမှာနော်ပဲပြုတ်လေးတပကံကတ်လုပ်ပြီးတော့မှဆူတောင်းပေးဟုတ်ပြီနော်မြတ်စွာဘုရားမှာပဲပြုတ်လေးတပကံကတ်မှဆူတောင်းပေးပဲပြုတ်မရဘူးဆိုမြင့်မြင့်ဟင်းလေးမြင့်ချက်လေးတခွနော်ကတ်ပြီးတော့မှဆူတောင်းပေးအဲ့ဒါမှမရသေးဘူးဆိုဘုရားမှာပေါင်ပုံလေး၅ချက်ကတ်ပြီးမှဆူတောင်းပေးဟမ်ဒါဆိုရင်ရပြီခင်ဗျအဲ့ဒါဆိုတော့ဒီရတရားလေးကငွေဝင်စီဖို့အတွက်ရတရားခုနကပြောသွားတယ်ပေါက်ပေါက်လေးကြီးကျဲပြီးဆိုတာကငွေမြဲတည်ဖို့အတွက်ရတရားလုံးဝ perfect ဖြစ်သွားတယ်ဟုတ်တယ်နော်လုံးဝ PC AC ဖြစ်သွားအဲ့ဒါဆိုတော့ကိုယ်သုံးတဲ့ပတ်စံအိတ်မိန်းကလေးတွေဆိုရင်ရှိတယ်ဆလမ်ဘတ်အိတ်ရှိဆလမ်ဘတ်အိတ်ထဲမှာပေါက်ပေါက်ပွင့်လေးနည်းနည်းလေးထည့်ထားပေးအများကြီးမလိုဘူးဗျာတိလားတုံသိမ့်အောင်လောက်ပဲနည်းနည်းလေးပေါ့၄၆ခု၇ခုပေါ့နော်လိုလေးကတ်အဲ့လိုလေးကျဲပြီးပေါ့နော်အဲ့လိုဒီကျဲပြီးပါဒါဆိုအဆင်ပြေပါတယ်ခင်ဗျာဟုတ်တယ်နော်အဲ့ဒါဆိုတော့ဒီရတရားလေးကငွေဝင်စေဖို့အတွက်ရတရားလေးလုပ်ပါနော်ခုနကပေါက်ပေါက်လေးကျဲပေးဆိုတာကငွေမြဲစေဖို့အတွက်ရတရားလေးလုပ်ပါမိတ်ဆွေတို့ငွေမြဲဖို့ကလည်းအရင်ကရေးကြည့်ပါကျွန်တော်ကငွေဝင်ဖို့တွေကြည့်ပဲရတရားလုပ်လို့မရဒါအမှန်တိုင်းပြောတာကျွန်တော်မရှိဘူးဒီလားငွေဝင်စေဖို့အတွက်ကြည့်ပဲရတရားလုပ်လို့မရငွေမြဲဖို့တော့ကလည်းလိုတယ်အဲ့လိုမျိုးအခြေအစဉ်ပြေအောင်ကြည့်ပဲရတရားလုပ်လို့မရအခြေကံလေးကခေါင်းပေါ်လိုနေသေးတယ်အဲ့လိုတွေရှိတယ်ခေါ့နော်โอเคပါအဲ့ဒါဆိုရင်ကျွန်တော်ဒီနေ့ live လေးရောဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်နေ့နောက်တင်အောင်မဟုတ်တော့ဘူးနော်နောက်ပတ်လောက်ပါနော်နောက်ပတ်လောက်မှာတော့ကျွန်တော်ရေရရအသက်လေးလေးပြောင်းပြောင်းပြောင်းပါမယ်နော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ